KNU ထင်းယူထင်းချုပ်နယ်မြေညောင်လေးပင်ခရိုင်တပ်မဟာ၃၀ထိမြို့နယ်ပင်နလာစိတ်မူခွေရွာစာတင်ကျောင်းနီးသို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲကလေးငယ်များကျောင်းတက်ချိန်တွင်အကျန်းဖက်ပမာစစ်ကောင်စီမှလက်နက်ကြီးဖြင့်ပစ်ခတ်ခြင်းခံရသည်ဟုနယ်မြေခံတာဝန်ရှိသူကပြောသည်။လက်နက်ကြီးပစ်တာတော်သေးလို့တက်တက်မကြပဲကြော်ပြီးဘေးနားလေကွင်းထဲမှာကျသွားတာ တဲတဲကြရင်တော့ကလေးတွေတော်တော်ထိမှလက်နက်ကြီးကြတာကျောင်းတက်နေတဲ့အချိန်လေးဖြစ်တယ်။နေရဲကြပြီးလက်နက်ကြီးအစနင်းနေပဲကျောင်းဆောင်ကိုထိသွားတယ်ဟုဒေသခံတအူးကပြောသည်။အဆိုပါဖြစ်စဉ်မှာပိန်းစလုံးမြို့အခြေစိုက်အကျန်းဖက်ဗမာစစ်ကောင်စီခြေလင်းတက်ရင်ခလာရနေရ၆ဆယ်လေးတက်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးဖြင့်ပစ်ခတ်သည့်အတွက်မိုးခိုရွာစာတင်ကျောင်းနီး၌လက်နက်ကြီးကြားရောက
များထိခိုက်မှုမရှိတော့လဲလုံခြုံမှုမရှိတော့သည့်အတွက်စာတင်ကြောင်းကိုယာယီပိတ်ထားလိုက်ရသည်ဟုဒေသခံများကပြောဆိုသည်အဆိုပါမိုးခိုရွာစာတင်ကြောင်းသည်ကျေးရွာကကိုထူကိုထဖွင့်လက်ထားသည့်ကြောင်းဖြစ်ပြီးကိုဘေးကက်ယောဂါကာလနှင့်အကျန်းဖက်ဗမာစစ်ကောင်စီအာဏာသိမ်းစကတည်းကပိတ်ထားလိုက်ရပြီးနောက်ပြန်မဖွင့်နိုင်ဖြစ်ခဲ့သည်သို့သောယခုနှစ်ပညာသင်နှစ်မှစ၍ကရင်ပညာရေးနှင့်ယဉ်ကျေးမှုဌာနမူလရန်ကျောင်းအဖြစ်ပြန်ဖွင့်ပေးခဲ့သည့်အတွက်ဒေသရင်းကလေးငယ်များပညာပြန်သင်ခွင့်ရခဲ့သည်စောတိမြို့နယ်ထဲရှိအဆိုပါအကျန်းဖက်ဗမာစစ်ကောင်စီတပ်သည်တိုက်ပွဲဖြစ်ပွားခြင်းမရှိတော့လဲပြည်သူများနေထိုင်သည့်ကျေးရွာများသို့နေ့စဉ်လက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်လေရှိသည်ဟုဒေသခံထံမှသိရသည်ကြိုက်ထုံမြို့နယ်လက်ပြကျေးရွာဘဲလေးစားတောက်ဆိုင်အနီးကနေအိမ်တစ်လုံးမှာကြိုက်ထုံတော်လန်ရေးအင်အားစုတပ်ဖွဲ့ဝင်၄ဦးစီးနင်းတိုက်ခိုက်ခံရတာကြောင့်တာဝန်ရှိသူတွေကပြောပါတယ်အကျန်းဖက်ဗမာစစ်တပ်လော်ဘီတွေရဲ့ Telegram Channel တွေမှာတော့အဲ့ဒီစီးနင်းမှုအတွင်းကြိုက်ထိုတော်လန်ရေးအင်အားစုတပ်ဖွဲ့ဝင်၄ဦးတေဆုံးပြီးပစ္စတိုတနက်၃လက်သိမ်းဆီးနိုင်ခဲ့ကလွတ်မြောက်သွားသူခုနှစ်ဦးရှိတယ်လို့ရေးသားဖော်ပြတာတွေရှိနေပါတယ်ဒီဖြစ်စဉ်ဟာပြည်သူ့ကာကွယ်ရေးတပ်ထံသတင်းပေးဆောင်ရွက်နေတဲ့ကြိုက်ထိုမြို့နယ်ရဲမှူးစောစောဖမ်းဆီးခံရပြီးနောက်အကျန်းဖက်ဗမာစစ်ကောင်စီတပ်ဘက်ကတော်လန်ရေးတပ်ဖွဲ့တွေဝင်ရောက်နေထိုင်တဲ့နေအိမ်ကိုပထမဆုံးအကြိမ်စီးနင်းမှုလည်းဖြစ်ပါပြီးခဲ့တဲ့ဩဂုတ်20ရက်နေ့ကလည်းကြိုက်ထုံမြို့နယ်အင်္ဂဘူကျေးရွာအနီးမှာအကျန်းဖက်ဗမာစစ်ကောင်စီရိခါရင်တန်းတိုက်ခိုက်ခံရတာကြောင့်အကျန်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးပြီးကားတစ်စီးမီးလောင်ပျက်စီးခဲ့ပါတယ်။ဩဂုတ်21ရက်နေ့မနက်9နာရီအချိန်ခန့်မှာကြိုက်ထုံတော်လန်ရေးအင်အားစုတပ်ဖွဲ့ဝင်တွေနေအိမ်ကိုအကျန်းဖက်ဗမာစစ်ကောင်စီတပ်ကအင်အားလုံးရင်းနဲ့ဝင်ရောက်စီးနင်းပြီးပစ်ခတ်တိုက်ခိုက်ခဲ့တာအဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးနောက်ကြိုက်ထိုတော်လန်ရေးအင်အားစုတပ်ဖွဲ့ဝင်၄ဦးကြာဆုံးပြီးလက်နက်ခဲယမ်းတချို့လည်းသိမ်းဆီးခံလိုက်ရပါတယ်ကော့ကရိတ်မျိုးရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ကလက်နက်ကြီးရန်တန်ပစ်ခတ်မှုများအဆက်မပြတ်လှုပ်ဆောင်မှုရှိနေတယ်လို့သိရှိရသည်။ကော်သူးလေအုပ်ချုပ်နယ်မြေတပ်မဟာ6နှစ်9နှစ်မြေရှိအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းများသည်ခံစစ်ပြင်ထားတယ်လို့တော်လန်ရေးသတင်းရင်းမြစ်ထံမှသိရှိရသည်။အရက်သားပြည်သူများကိုစစ်ဆေးမှုပြုလုပ်လျက်ရှိပြီးကြားကလေးစာတပြေကြားရှိခရရွာတွင်အကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံမွန်နယ်ကြားဆောင်တက်အနေငယ်လုံခြုံရေးယူထားတယ်လို့လည်းပြောပါသည်အခုပြင်ဆင်ထားတာတော့တမဟာ6နယ်မြေကော့ကရိတ်မြို့ကျုံတို့မြို့အကျန်းဖက်ဗမာစစ်စစ်ကောင်စီတပ်များခံစစ်ပြင်ဆင်လှုပ်ဆောင်ထားတယ်လို့ထိုသတင်းရင်းမြစ်ကဆိုပါသည်ဩဂုတ်လ18ရက်နေ့တွင်ဂျိုင်းတရားတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့6ဦးနှင့်တရင်နယ်ကြားဆောင်တက်20ဦးခန့်ရှိပြီးပုံမှန်လှုပ်ရှားမှုအနေအထားမှာရှိကမြို့အုပ်ချုပ်ရေးရုံးရှိတွင်ရဲအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့များခရီးသွားလာသည့်ကုန်တင်ပို့မှုရောကြမှုနှင့်အပြိုင်ဆိုင်မရှိတဲ့ကုန်ထုတ်လုပ်မှုတို့ကြောင့်ထိုင်းနိုင်ငံရဲ့စီးပွားရေးအကျဆာနီးနေပြီလို့ယာယီဗန္ဒာရေးဝန်ကြီးပီချိုင်းချွန်ဟာဘာဂျီရာကဩဂုတ်21ရက်မှာတတိပေးလိုက်ပါတယ်ထိုင်းနိုင်ငံရဲ့စီးပွားရေးဟာပြီးခဲ့တဲ့နှစ်ကဖွံ့ဖြိုးခဲ့ပြီးဒါဟာဒေတာဆိုင်ရာတန်းတူနိုင်ငံတွေနောက်ကိုရောက်ရှိနေတာဖြစ်ပါတယ်။ထိုင်းဗန္ဒာရေးဝန်ကြီးက2024ခုနှစ်အတွက်စီးပွားရေးအဖွံ့ဖြိုးမှုဟာ 2.9 ရာခိုင်နှုန်းရှိမယ်လို့ခန့်မှန်းထားပါတယ်။ထိုင်းဗန်ကသူတို့ရဲ့အဓိကအတိုးနှုန်းကိုမပြောင်းလဲပဲ
ကျွန်တော်တို့ရှင်ပြိုင်လို့မရကမျော်လင့်ထားကြပါတယ်ဒါပေမဲ့အစိုးရရဲ့ဘက်တရာ၄၅ဘီလီယံပေးဝေမဲ့အစီအစဉ်မတိချမရေရမှုကြောင့်အတိုးနှုန်းလျှော့ချရေးဖိအားလိုင်းတက်တစ်ခုဖြစ်ပေါ်လာဝယ်ရှိနေပါတယ်ဒီပါတို့ကုန်တင်ပို့မှုဟာထိုင်းနိုင်ငံရဲ့စီးပွားရေးခုနှစ်ဆယ်ရာခိုင်နှုန်းကို၉၀ပြုနေပေမဲ့ထုတ်လုပ်ရေးကဏ္ဍဟာဈေးကွက်ဝယ်လိုအားကိုလိုင်းမမီနိုင်ဖြစ်နေတယ်လ
ဒီနေ့ကတော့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 
มันจีเน่แต่ผิวเสียมิวเน่เหยื่อคนเจียวมาอาจารย์พับมาสิกองสีเสจังโครงเน่ได้ไข่แข็งยาราจ้าในอู่เตซงเกเรลูพิทุกาเวียเต็มรอยเต่าหนูเสจังแทงงานนี้ตียาวาเร่ปีเกเรย์นี่เลยเส้นหน้าอีเชิงแข็งกะเหยื่อคนเจียวต้องบอกพงยี่จังมาแต่สวยทาร์เร่อาจารย์พับมาสิกองสีเดสเสจังลูกชายเสียนโตลันยี่เอียนสุกูวังตะเพื่อกะโครงเน่ปงตงลงชาบีได้ไข่แข็งอาจารย์พับมาสิกองสีเบกะในอู่เตซงบีต้องที่ไก่เดียร์ยาชิเกกะ ที่ไก่เดซงเกเรอาจารย์พับมาสิกองสีเบกะในอู่เตซงบีต้องที่ไก่เดียร์ยาชิเกกะที่ไก่เดซงเกเรอาจารย์พับมาสิกองสีเดพื่อเวนเวโกพงยี่จังแทนเปลี่ยนเลเตซังตัวเรลูต้องยูเสจังต้องเวนชิดูตะอูกะเปียวบาร์เรที่ได้ไข่หมูโกต้องยูเสจังเนเปลี่ยนมิวดาลุมยาวีเต็มรอแต่ยินเนเซคุณเนปูบังเตพื่อกะลูกสังเกราพิบาร์เรปีเกเรยันนีกาเลเอริพงยี่จังจวนเตสวยทาร์เรอาจารย์พับมาสิกองสีเสจังโกต้องเลี้ยงเอียนสุปูบังเตพื่อเบกะโครงเนตไข่ ให้บาดีเลยโครงเนตไข่แข็งยาเร่อาจารย์พับมาสิกองสีเสจังหาปีเกเรสุไลลากระเรกะเหยื่อคนจีวาเร่เสจังทูบีแต่สวยนิทานนีราปกูร่างตายเอาดีขยายหน่วยอาจารย์พับมาสิเดกะงายดาจวนปีดูเตียลิเซงาอูโกปอดาสวยพันสีบีมีเจติงงาเซพีนายวิทุนยาโกเปียนลุปีเกจังดีตาปีดูนยากะเปียวดี ปกุล่าเส้นอาเยนีมาซาติงาอาจารย์พับมาสิเดกะตายาวรีขยายด้วยสิในประเด็นมิวเนมาปีดูตงเซโจมินลามิวเนมาปีดูงาเซโจอุปมิวเนมาปีดูตงเซโจจูเบงกามิวเนมาปีดูเนเซโจเนซีกงมิวเนมาปีดูเส้นอาอุปโปดาสวยพันสีเกจิพิจังตียาดี ตายาวรีขยายหน่วยอาจารย์พับมาสิเดกะสตาร์เตสุสังยานัยลูกพี่เจมิชิโดจังแต่มิวเนโกลูกชาวเซปอดาสวยพันสีเปย์ยันยุนจ้าท่าจังอาจารย์พับมาสิกองสีเตตามยากะเอียนยาเพียงช่างตะเคียนพันสีเจนแหลนส่งแหลนความยาเรนพันสีเจนเนเนเอเนทีวิญญาณพันสีเจมยาเลสตัยปิโลเคบีพันสีแขยาดุมยากูมวยเจตติงอาเซพีไลยุลีเปียนลูกเปย์จังติชียาดี ปกูได้เอาเช่นมาปอดาสวยราตัวสูงหนีบีโอโกล่าเซงอาเยนิกาซาบีอาจารย์พับมาสิกองสีรีปอดาสวยนีราโอจิริกาตัดสินตัดตาติสุราตายาวรีเขียงกะเตมิวเนโกลูชาวเซปอดาสวยเปบุยนจ้าทาร์เรแหลนส่งแหลนความมาเลแพนเนมิวบอยอชัวบันมาบาเอ็นซีกาพิวเนช่างตะเคียนแพนนารีเลชีเรมวยเปย์เนาะเปียนลูกเปย์เรเปย์อะไรงวยกะ ติงนี่เสกันนี่ติงงาเสสาสาเวเอ็งบอที่จะแพนนี่ลูกยาวจ้าลิสูเอ็มนี่เอโรบูปีดูรีบยาวจ้าลิสูแต่ชาวเซจอดารังสิตะกะลูกมาเปเวแพนนี่ราหูที่ตาปีดูตะอูกะเปียวสุดี KNU โอชงเนมีเรมาอาณาติงกาลาด้วยอาจารย์แพทย์บมาสิกองสีเดลูกคุณยีโชพามูเรจัง อย่าตาปีดูเรมาจากคณะสุดลูที่ใกล้เตซงนารีชินีบีปีดูรู้รู้จะแต่นีบาเต็งช่องนี้อะไรลูเกนยูบอกว่าทุกอย่างจะดีอย่าตียาวาเรเกนยูโอชงเนมีมองมิวเนเน่เจ้าจีมิวเนเรโกอาจารย์แพทย์ประมาณสิกองสีเดลและเนจีพิคัมมูจังอย่าตาปีดูงาอูที่แมนเดียยาชิเกเรลูเกนยูบอกว่าทุกอย่างมาเรมองมิวเน่โอเพียแต่สักครั้งนั้นเนจีพิคัมมูจัง จะแต่งยังเป็นเจียวานีอุ้มยินทีเนโดคินวิรุที่ใกล้เดียยาชิเกเรลูทุกอย่างจะอย่าตียาวาเร
အဲ့ဒီနေ့မှာပဲကြောက်ကြီးမြို့နယ်အခြေဆိုင်အမှတ်300ခြေမြန်တရင်ကလက်နက်ကြီးတလုံးပစ်ခတ်ခဲ့ရာအနမ်းမောင်ကျေးရွာအတွင်ကြားရောက်ပောက်ပွဲပြီးကျေးရွာနေအသက်50အရွယ်ဦးထေးနိုင်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်မုံမြို့နယ်အခြေဆိုင်အမှတ်439ခြေမြန်တရင်ကနေတိုက်ပွဲမရှိပဲလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်ဖျားလာဟာကြေးရွာနဲ့ကြားရောက်ပောက်ကွဲခဲ့တာလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဖျားလာဟာကြေးရွာနေကိုထက်လင်းဦးနဲ့ဒေါခင်ချိုလွင်တို့လက်နက်ကြီးကြီစားထိမှန်တန်ရာရရှိခဲ့တယ်လို့ဆိုပါတယ်မြန်မာတနိုင်ငံလုံးအတိုင်းအတာကိုအကြမ်းဖက်ဗမာစစ်ကောင်စီတပ်စစ်စင်ရေးအရှိန်ဟုန်တိုးမြင့်ဆောင်ရွက်နေသည့်အချိန်ဖြစ်ခြင်းကြောင့်ပြည်သူများအနေဖြင့်စစ်ရေးအထူးသတိပြုသွားလာနေထိုင်ကြရန်ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်တွန်းထားသည့်တနင်္လာရီတိုင်းဒေသကြီးထဝယ်မြို့ပေါ်စင်စစ်ရက်ကွက်လန်းစုံအနီး၌တနင်္လာရီတိုင်းနယ်လုံးဝင်ကြီးလိုက်ပါလာသည့်ရင်နန်းကိုပြည်သူ့ကာကွယ်ရေးတပ်များကကြားဖြတ်ပစ်ခတ်တိုက်ခိုက်ခဲ့သည်ဟုထို့သို့တိုက်ခိုက်ခဲ့ပြီးနောက်နှစ်ဖက်တပ်ဖွဲ့ဝင်များတနာရီခန့်တိုက်ပွဲဖြစ်ပွားခဲ့ပြီးလက်နက်ကြီးလက်နက်ငယ်များဖြင့်အပြန်အလှန်ပစ်ခတ်ခဲ့သလိုတိုက်ပွဲတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များထိခိုက်ဒဏ်ရာရရှိခဲ့သော်လည်းတော်လှန်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်ဆုတ်ခွာနိုင်ခဲ့သည်ဟုပြန်ကြားရေးတာဝန်ခံတဦးကယခုလိုပြောသည်အခုတိုက်ပွဲမှာတော်လန်ရေးဘက်ကတော့အထီးခိုက်မရှိဘူးအကြမ်းဖက်ဗမာစစ်ကောင်စီဘက်ကတော့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာ၈ယောက်အထိသေဆုံးခဲ့တယ်တိုက်ပွဲကတော့ဒီရက်ပိုင်းအတွင်းမှာပဲ2ကြိမ်တိတိဖြစ်ပွားခဲ့တယ်ကျွန်တော်တို့ဘက်ကနေပြီးတော့စနိုက်ပါတွေနဲ့ပစ်ခတ်ခဲ့တယ်လက်ရှိတိုက်ပွဲဖြစ်ပွားခဲ့သည့်ထဝယ်မြို့စင်စစ်ရက်ကွက်လမ်းစုံ၌အကြမ်းဖက်ဗမာစစ်ကောင်စီတပ်များတပ်ဆွဲထားပြီးလမ်းသွာလမ်းလာများကိုတနက်ဖြန်ပစ်ခတ်ခြင်းစစ်ဆေးတင်းကျပ်ခြင်းများလုပ်ဆောင်လျက်ရှိခြင်းကြောင့်ဒေသခံများသွာလာရေးခက်ခဲနေသည်ဟုထဝယ်မြို့ပေါ်နေထိုင်သူအမျိုးသမီးတဦးကပြောသည်တိုက်ပွဲကတော့ပြီးခဲ့တဲ့ရက်ကပြီးသွားတယ်အကြမ်းဖက်ဗမာစစ်တပ်ကနေပြီးတော့လက်နက်ကြီးတွေရန်ပြီးပစ်တာတွေရှိတယ်အခုထိတော့အပြင်ထွက်တဲ့သူမရှိသေးဘူးတက်ဆွဲထားတာကလည်းလမ်းစုံမှာပဲဆိုတော့တွားရလာရတာမလွယ်ကူဘူးအဲ့ဒီကဆိုလမ်းသွားလမ်းလာတွေကိုရိုက်နှက်တာတွေတောင်းရှိတယ်KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေဒူးပလာယာခရိုင်ဝင်းရီမြို့နယ်ရှိအနန်းကွင်းနှင့်လူရှမ်းကျေးရွာရှိအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းများမကြစေရတဲ့အတွက်အကျန်းဖက်စစ်ကောင်စီကလေချောင်းစစ်ကူအပြင်းထန်ပြုလုပ်တိုက်ခိုက်လာသည်ဟုမြေပြင်သတင်းအရင်းအမြစ်ကပြောသည်အဲမှာရှိတဲ့အိမ်တချို့ကနေရင်ပြစ်ခတ်တာတို့လက်နက်ကြီးပြစ်ခတ်တာကြောင့်မီးလောင်ပျက်စီးသွားတာရှိတယ်အဲ့ဒီအနန်းကွင်းဖြူဟာအနီးမှာရှိတဲ့နေအိမ်တွေမီးလောင်ပျက်စီးတာကတော့အကျန်းဖက်ဗမာစစ်ကောင်စီဘက်ကသူတို့စခန်းကနေအပြင်ကိုကြည့်ရင်မြင်ကွင်းရှင်းသွားအောင်တော်လန်ရေးတပ်ဖွဲ့တွေအကာအကွယ်ယူပြီးဝင်လာလို့မရအောင်အနီးနားနေအိမ်တွေကိုမီးရှို့သွားတာတွေရှိတယ်ဟုဒေသခံတဦးကပြောသည်အနန်းကွင်းကျေးရွာရှိဖြူဟာကုန်းစခန်းသည်ဖျားသုံးစုတန်ဖြူစီရဲ့လမ်းမပေါ်ရှိအဓိကအရေးပါသည့်စခန်းတစ်ခုဖြစ်သလိုအဆိုပါစခန်းကိုကရင်မျိုးသားလူမျိုးရေးတက်မတော်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှဝင်ရောက်တိုက်ခိုက်မှုမကြာခဏလှုပ်ဆောင်နေသလိုအကြမ်းဖက်ဗမာစစ်ကောင်စီကစခန်းမကျစေရေးအတွက်ယခုလိုလေချောင်းစစ်ကူတိုက်ခိုက်မှုအပြင်းထန်လှုပ်ဆောင်နေရခြင်းဖြစ်သည်လူရှမ်းကျေးရွာရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းသည်ယခင်ကကရင်မျိုးသားလူမျိုးရေးတက်မတော်တက်ရင်ဆဲ6နေမြေလုံးချုပ်ရေးစခန်းတစ်ခုဖြစ်ပြီး2021ခုနှစ်တွင်နေမြေဒေသလုံးချုပ်ရေးကိုအကြောင်းပြု၍အကြမ်းဖက်ဗမာစစ်ကောင်စီတပ်ကဝင်ရောက်တက်ဆွဲနေထိုင်ခြင်းကြောင့်ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးတပ်ဖွဲ့နှင့်ပြစ်ခတ်တိုက်ခိုက်မှုမကြာခဏဖြစ်လာသည့်အတွက်ဒေသခံများမလုံခြုံဖြစ်လာပြီးရွာလုံးကျွတ်တိမ်းရှောင်ခဲ့ရသည်အကြမ်းဖက်ဗမာစစ်ကောင်စီလေချောင်းပစ်ကူတိုက်ခိုက်မှုအပြင်းထန်လှုပ်ဆောင်နေသည့်အတွက်အနန်းကွင်းလူရှမ်းပြင်တင်းရင်ကျောက်ပေလူးနှင့်စသည့်အနီးနားကျေးရွာအများပြားဒေသခံများထပ်မံတိမ်းရှောင်နေရကြောင်းသိရသည်ယခုဩဂုတ်5ရက်နေ့စတင်၍အဆိုပါတပ်စခန်းများသို့အကြမ်းဖက်ဗမာစစ်ကောင်စီဘက်ကနေရင်နှင့်လက်နက်ခဲယံရိခါပိုးဆောင်ပေးပြီးနောက်အကြမ်းဖက်စစ်ကောင်စီကယခုလိုလေချောင်းပစ်ကူပစ်ခတ်တိုက်ခိုက်မှုအပြင်းထန်လှုပ်ဆောင်လာခြင်းဖြစ်သည်ဟုမနေ့ကလည်းတနေကုန်ပစ်တယ်နေရင်လာပစ်တာအခေါက်များကြီးပဲလက်နက်ကြီးတွေလည်းပစ်တယ်ဒီလောက်တောင်ပစ်တာထိခိုက်မှုတွေတော့ရှိမယ်ထင်တယ်လမ်းမကြီးဘေးတစ်လျှောက်မှာပစ်တာအနန်းကွင်းနှင့်လူရှမ်းကျေးရွာများတွင်ယခုနှစ်မတ်လမှစတင်၍တကြောပြန်တိုက်ပွဲပြန်ဖြစ်လာပြီးဒေသခံများရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရကအနန်းကွင်းကျေးရွာအတွင်းရှိလူနေအိမ်လုံး30ကျော်မီးလ
ပျက်စီးသွားသလိုလူရှင်ကြီးရွာဖုန်ကြီးကျောင်းနှင့်ရွာခမ်းမအပါဝင်လူနေအိမ်များမီးလောင်ပျက်စီးခံရခြင်းရှိကြောင်းဒေသခံတအူးကပြောသည်ဟန်အမျိုးနယ်နေမြေရှိကျေးရွာများတွင်ပြည်သူစစ်တပ်ဖွဲ့ဝင်အင်အား60ဦးကျော်ရှိပြီးလက်နက်များကိုအကြမ်းဖက်ဗမာစစ်တပ်ခွဲအတွင်းရှိစောက်လုပ်ရေးလုပ်ငန်းခွင်၌လက်နက်60လက်နှင့်နေကြားဆောင်တပ်ဖွဲ့ဝင်အချို့ထံလက်နက်4လက်သွားအပ်ခဲ့သည်ဟုမြေပြင်အခြေအနေတည်ထားသူတဦးကပြောသည်ဟန်အမျိုးနယ်အတွင်းရှိမေကလောနိုးပါတို့တဒါဦးစသည့်ကျေးရွာများရှိပြည်သူစစ်တပ်ဖွဲ့ဝင်အားလုံးလက်နက်ပြန်အပ်ကနေမြေကန်ကရင်မျိုးသားလူမျိုးရေးတက်မတော်ထံခံဝင်ကြီးလက်မှတ်ထိုးအသိပေးခြင်းရှိသည်ဟုဒေသခံများထံမှသိရသည်အာနာသိမ့်ပြီးနောက်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်အင်အားနည်းလာသည့်အတွက်ဖန်အံမြို့နယ်အတွင်းရှိအကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံပြည်သူစစ်တပ်ဖွဲ့ဝင်များအားကောင်းရင်ရည်ရွယ်ကလက်နက်တပ်ဆင်ပေးခြင်းနှင့်ပြည်နယ်စစ်ကောင်စီအဖွဲ့ဝင်များကတွေ့ဆုံပြီးရိတ်ခါထောက်ပံ့မှုများရှိကြောင်းသိရသည်ဖန်အံမြို့နယ် KNU ကရင်အမျိုးသားအစည်းအရုံးတထုံခရိုင်နယ်မြေတွင်းရှိပြည်သူစစ်တပ်ဖွဲ့ဝင်များပြီးခဲ့သည့်ဩဂုတ်လဒုတိယအပတ်တွင်ကအကျန်းဖက်ဗမာစစ်ကောင်စီထံလက်နက်ပြန်အပ်လိုက်သည်ဟုမြေပြင်သတင်းရင်းမြစ်ကတီးပြပြောသည်အဆိုပါပြည်သူစစ်အဖွဲ့ဝင်များကိုအကျန်းဖက်ဗမာစစ်ကောင်စီကလက်နက်တပ်ဆင်ပေးထားတော်လဲမိမိကိုမိမိပြန်လဲကာကွယ်ရန်အခြေအနေမပေးသည့်အတွက်ယခုလိုလက်နက်ပြန်အပ်ခဲ့ခြင်းဖြစ်သည်ဟုအခြေအနေတည်ထားသူသတင်းရင်းမြစ်ကပြောသည်ဒီလက်နက်တွေကိုသူတို့ကင်ပေမဲ့လဲသူတို့ကိုသူတို့ပြန်ကာကွယ်လို့မရဘူးတကယ်လို့စက်ကင်ရင်သူတို့အတွက်အန္တရာယ်ပိုဖြစ်လာမယ်အကျန်းဖက်ဗမာစစ်ကောင်စီဘက်ကသူတို့ကိုကာကွယ်ပေးနိုင်ရင်ဒီလက်နက်တွေကင်မယ်ဒါပေမဲ့စစ်ကောင်စီဘက်ကအခုကာကွယ်မပေးနိုင်ဘူးလက်နက်တွေကင်ပေမဲ့လဲသူတို့ကိုသူတို့မကာကွယ်နိုင်တဲ့အတွက်ပြန်အပ်လိုက်တာလို့အဲ့လိုပြောပြီးသွားအပ်လိုက်တာပါဟုမြေပြင်သတင်းရင်းမြစ်ကပြောသည်ထိုင်းနိုင်ငံရှိကင်ညာတန်ယုံကဒေသခံအာဏာပိုင်နှင့်ပူးပေါင်းပြီးကင်ညာနိုင်ငံသားနှင့်အရှေ့အာဖရိကနိုင်ငံသားတရ40ခန့်ကိုကူညီကယ်ထုတ်ခဲ့သည့်ကင်ညာနှင့်အရှေ့အာဖရိကနိုင်ငံမှနိုင်ငံသားများလူကုန်ကူးခံရသည့်ပြဿနာသည်ဆက်လက်ရှိနေသေးတယ်ဆိုတာကိုဒီစီမံကိန်းကမိမောင်းထိုးပြလိုက်တာဖြစ်သည်ဟုဆိုသည်လူကုန်ကူးခံရသည့်သူများရဲ့ဘုံခရီးဥတီယာရက်သည်မြန်မာနိုင်ငံဖြစ်သည်ထိုမှာတဆင့်ထိုင်းမြန်မာနယ်စပ်ကိုလှေဖြည့်ခီးဆက်ပြီးမြန်မာနိုင်ငံသားဖြန့်လုပ်ငန်းရှိရာကိုဝင်ရောက်ကြသည်လူကုန်ကူးခံရသူများသည်စိုင်းပါရာဇဝတ်မှုလုပ်ငန်းများနှင့်ပြည်ကံစားလုပ်ငန်းများတွင်လုပ်ကင်ဖို့အတင်းခိုင်းစေခံရပြီးတချို့မှာကိုယ်အင်္ဂါအစိတ်ပိုင်းထုတ်ယူရောင်းချမှုလုပ်ငန်းမှာဓာတ်ဆခံဖြစ်ခဲ့ရသည်ဟုဆိုသည်ကင်ညာနိုင်ငံသားများသည့်မြန်မာနှင့်လာအိုနိုင်ငံကကြားဖြန့်လုပ်ငန်းအတွက်လူသားအရင်းအမြစ်စုဆောင်းရာတွင်လူကုန်ကူးခံနေရတာဖြစ်သည်ဟုဆိုသည်ကရင်ပြည်နယ်နယ်ခြားစောင့်တပ်အကာအကွယ်ပေးထားသည့်ကြားဖြန့်လုပ်ငန်းအတွက်လူကုန်ကူးမှုတွင်ကင်ညာနိုင်ငံသားများလည်းပါဝင်သည့်သက်ဆိုင်ရာအာဏာပိုင်များသတိပေးထားသည့်ကြားကယခုလိုကင်ညာနိုင်ငံသားများသည့်လူကုန်ကူးခံရတာဖြစ်သည်ဟုပြပရောက်ကင်ညာနိုင်ငံဆိုင်ရာသတင်းများရေးသားသည့်ပိမိနေသည့်ကရင်နိုင်ငံသားတဦးဆေးရုံတစ်ခုမှတည်ဆုံးခဲ့ပြီးနောက်တွင်လူကုန်ကူးမှုအနေနဲ့ပတ်သက်လို့မကြသေးခင်ကထိုင်းနိုင်ငံရှိကင်ညာတန်ယုံကသတိပေးနှိုးဆော်ခဲ့သည်ဒီဖြစ်ရပ်ကိုကြည့်ခြင်းအားဖြင့်ကင်ညာနိုင်ငံသားနှင့်အရှေ့အာဖရိကနိုင်ငံသားများသည်အလို့ကင်ခွင့်လန်းနှင့်ပတ်သက်သောလိမ်လည်ခံရသည့်တည်တနာများသည်ဆက်လက်ရှိနေတာကိုထင်ရှားစေသည်အင်္ဂလိပ်စာဆရာအဖြစ်လောက်ကင်ဖို့မလုံးပေးကလိမ်ညာခံရတာဖြစ်သည်